ဒီမှာတော့ကျွန်တော်တို့ကဖြည်းဖြည်းချင်းနှင်းနေကြနေတဲ့ပုံစံမျိုးကိုလုပ်မှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်လိုအပ်တာကဒီ ตัวเลขอิมิเตอร์ပဲกระจายมาဆိုလို့ရှိရင်ဒီလိုမရမှာဖြစ်ပါတယ်အဲ့တော့ไลฟ်ไทม์ကိုကျွန်တော်အခုမပြင်သေးဘူးဘာဖြစ်လဲဆိုတာနောက်ပိုင်းကြာလို့ရှိရင်မရမှာဖြစ်ပါတယ်အဲ့တော့ဒီအောင်ရန်ဒါဆိုတဲ့ညမှာကျွန်တော်သူ object ကိုထည့်ပေးဖို့လိုတယ်အဲ့ဒီအတွက်အိုင်ကိုစပီးရောက်သွားမယ်သူကိုလေဗယ်မချတော့ပါဘူးไลฟ์ click object လို့နာမည်ပေးလိုက်မယ်ဒါကတော့ snow plane လို့နာမည်ပေးလိုက်ပါမယ်ဟုတ်ပြီ instance ကိုတွားတဲ့ခါမှာ hello asa object ဒီမှာ snow object ကိုယူလိုက်မယ် အခုသူက ခုနာကလိုပဲကျွန်တော်မိုးရေစက်တွေကိုလုတ်ခဲ့သလိုပဲကြတဲ่နှောင်းကအရမ်းမြန်နေပါတယ်နှင်းဆိုတာကြတော့ဖြည်းဖြည်းချင်းလေထဲမှာလွင့်နေတဲ့ပုံစံမျိုးဖြစ်တဲ့အတွက်သူကိုကျွန်တော်ဒါကိုကြံပြီးပြင်ရမှာဖြစ်ပါတယ်အခုကြည့်မယ်ဆိုလို့ရှိရင်သူက 2 ထပ်လိုအပ်တဲ့ element ကိုထပ်ထည့်မယ်ကျွန်တော် shift a force field ကဒါ turbulence ကိုယူရမှာဖြစ်ပါတယ် turbulence ကိုသုံးခြင်းအပြင်သူတို့ရဲ့ဒီလာရအရက်တွေကမတူညီဘဲနဲ့ပြောင်းလဲနေမှာဖြစ်ပါတယ်သူရဲ့ tempo ကို strength ညမှာကျွန်တော် 3 ဆိုပြီးထားကြည့်ပါမယ် လောက်တိမသိတာသေးဘူးလို့ထင်ရပါတယ်ကျွန်တော်အမှနံပါတ် 10 လောက်ထားကြည့်မယ် ဟုတ်ပြီအခုဆိုရင်ညနေတဲ့အတိုင်းသူတို့ကလေတိုက်တဲ့အတွက်ဘယ်ဘက်ကိုသွားနေလဲ သို့သော် turbulence ရှိနေတဲ့အတွက်အကုန်လုံးကတနေရာတို့သွားတာမဟုတ်ပါဘူးဒီဘက်ကိုပြန်ရွှေ့လာလိုက်ဟိုဘက်ကိုပြန်သွားလိုက်ဒီဘက်ကိုပြန်ရွှေ့လာလိုက်တချို့တွေကဖြစ်နေတာဖြစ်ပါတယ်ဒါပေမဲ့မြန်နေသေးပဲကျွန်တော်ဒီဟာကိုနှိမ့်အောင်လုပ်အောင်ပါဖြစ်ပါတယ်အခု particle system တွေကိုသွားတဲ့ခါမှာ render object ဒီစားပဲနေရာရှိသေးတယ်လဲဆိုတော့ physics ရဲ့အောက်မှာ mass ဆိုတဲ့နေရာရှိပါတယ်။ဒီမှာ 1 kg ဆိုပြီးပြတာဒါကကျွန်တော်တို့ဒီ particle အလုံးလေးတွေရဲ့အလေးချိန်ကိုပြောတာဖြစ်ပါတယ်။ 1 kg ဆိုတော့တော်တော်လေးကိုလေးပါတယ်။အဲ့အတွက် 0.2 လောက်ကိုထားကြည့်မယ်။ပြန်ပြီးကစားကြည့်အောင်။ဟောပြီးခုခါရဲကျွန်တော်တို့ render အောက်မှာ scale ကို 0.03 ထားမယ်။ random ဆိုတဲ့နေရာမှာ 0.5 လောက်ထားကြည့်ပါမယ်။တိတိလေးတွေဖြစ်အောင်လုပ်မှာဖြစ်ပါတယ်။ အဲ့တော့သူ့ရဲ့အလေးချိန်နဲ့သွားတာနဲ့အမြကျွန်တော်တို့ရဲ့ဒီလေနဲ့တာဘူလန့်စ်ရဲ့အဖက်ကပို့ပြီးတော့ပြင်ထန်သွားပါတယ်အဲ့အတွက်သူတို့ပြန်ပြီးတော့ပြင်ရမယ်ထောက်သွားမယ်ဒီဝင်းကိုပြန်သွားပြီးတော့စတရင့်ကိုဝမ်းပါပဲထားမယ်တာဘူလန့်စ်ကို 3.5 လောက်ထားကြည့်ပါမယ်။ဒါက
nasa ဖြစ် တဲ့ တရား ဆို တဲ့ နေရာ ဒီ နေရာ မှာ ရပ် သွား တာ ဖြစ် ပါတယ် ကျွန်တော် ကင်မရာ ထည့် ပြီးတော့ ကြည့် ကြရအောင် အဓိက အရေး ကြီး တာက ကျွန်တော် တို့ ရဲ့ ဒီ နှင်း နေ ကျ စေ တဲ့ plane ကို ကင်မရာ မှာ မပေါ် စေ ဖို့ ဖြစ် ပါတယ် ဒါပေမဲ့ တကယ်တမ်း ကြည့် မယ်ဆိုလို့ရှိရင် နောက်တစ်ခု စဉ်းစားရမှာက ကျွန်တော် frame number 0 မှာ ဘာမှ မပေါ် ပါဘူး အဲ့တော့ အပေါ် နှင်း နေ ကျ လာတယ် ကျ လာပြီးတော့ frame 80 လောက် အရောက် မှာ ဒီ camera view ထဲ မှာ ဒီ ဟာ တွေ အားလုံး က ပေါ် လာတာ ဖြစ် ပါတယ် အဲ့ဒီ အတွက် ကျွန်တော် တို့က frame start ဆိုတဲ့ နေရာ မှာ 1 လို့ မထား ပါဘူး ဘာလို့ မထား ပဲနဲ့ minus 80 ဆိုပြီး ထား ကြည့် ပါမယ် ဒါဆိုလို့ရှိရင် animation မစခင် frame 80 မှာ ကတည်းက တို့ က ကျ လာမယ် frame 1 ကို ရောက် တဲ့ အခါ မှာ တော့ camera တစ်ခု လုံး မှာ နှင်း နေ ဖုံး သွား မှာ ဖြစ် ပါတယ် ကျွန်တော် ကြည့် ကြည့် အောင် ဘာ မြင်တဲ့ အတိုင်း number 1 ကို ရောက် နေ ပြီ မဲ့လဲ camera တစ်ခု လုံး မှာ နှင်း နေ ရ ဖုံး နေ ပြီ သား ဖြစ် နေ ပါပြီ တကယ် ပြီး အရန် များ နေ တယ် ထင် လို့ ရှိရင် ကျွန်တော် တို့ ဒီ အရေ အတွက် ကို ထပ် ပြီး တော့ short ချ လို့ ရ ပါတယ် 900 အစား ကျွန်တော် 200 လောက် ပဲ ထား ကြည့် မယ် ကျားပါလိ ပြင်လို့ ရအောင် လို့ ဆိုတော့ ကျွန်တော် ကြည့်ပါမယ် 0.1 မှာ ထားမယ် velocity ဆိုတဲ့ နေရာ မှာ ကျွန်တော် ဘာလိ လုပ်လို့ ရ မယ် ကြည့် ရအောင် object velocity minus ချကြည့်မယ် mass ကို 0.05 ထားကြည့်မယ် အဲ့တော့ အခု နှင်း နေ ကြ တဲ့ ပုံ ဖန် တီး တဲ့ ပိုင်း ပြီးပါပြီ ဒါပေမဲ့ တစ်ခု ပဲ ကျန်တာက ကျွန်တော် ဒီ render လုပ် တဲ့ အခါ မှာ ဒါကို အဖြူ ရောင် အလုံး လေး တွေ နဲ့ ပဲ အနေနဲ့ ပဲ မြင် ရ မှာ ဖြစ် ပါတယ် ကျွန်တော် နှင်း ဆိုတဲ့ ဒီ material ကို မြင်ရမှာ မဟုတ် ပါဘူး အဲ့ဒီအတွက် နောက်ဆုံး အဆင့် အနေနဲ့ snow material တစ်ခု ကို ကျွန်တော် တို့ ဖန်တီး မှာ ဖြစ် ပါတယ် အဲ့ဒီအတွက် ကျွန်တော် တို့ shader editor ကို သွား ရ အောင် ပြီးတော့ ဒီ ဘက် ချမ်း မှာ ခုနက ကျွန်တော် တို့ နှင်း အနေနဲ့ 3 ပုတ် တက် လုပ် ခဲ့တဲ့ icon sphere ကို select ပြီး လိုက်မယ် material အသစ်ယူမယ် အခု ပို့ ပြီးတော့ မြင်သာ ထင်သာ ရှိ အောင် လို့ ကျွန်တော် ဒီ icon sphere ကို subdivision surface level ထည့်ပါမယ် number 2 လောက် ထိ ထားမယ် shade smooth ဟုတ်ပြီ အဲ့ဒီ အတွက် ကျွန်တော် ပထမ ဆုံး texture တွေက နေ ပြီးတော့ veronoid texture ကို ယူမယ် သူ့ကို shift နေ ပြီးတော့ ကို ယူမယ် အခု ပေါင်းမယ် အရှင်းမှာ ဒီ shader နဲ့ ပတ်သက် ပြီးတော့ အများကြီး ပြောခဲ့ ပြီး ဖြစ်တဲ့ အတွက် ဒီမှာ ကျွန်တော် အသေးစိတ် တွေ မပြောတာ ဖြစ် ပါတယ် converter တွေက နေ ပြီးတော့ color ramp ကို ယူမယ် ပထမဆုံး မှာ scale ကို number 5 မှာ ထားတယ် ဒုတိယတစ်ခုမှာ scale ကို 50 ထားကြည့်ပါမယ် ဒါပေမဲ့ နှင်း ဆိုတဲ့ အရာ မျိုး ဟာ အပြာဘက်ကို နည်းနည်းလေး တန်းတဲ့ သဘော ရှိပါတယ် အဲ့တော့ အမဲ ကို မထားဘဲနဲ့ ကျွန်တော် အပြာဘက်ကို ထားပါမယ် color ramp မှာ တစ်ဖက်က အဖြူ တစ်ဖက်က အပြာ လို့ ထားမှာ ဖြစ်ပါတယ် ပြီးတော့ သူ့ ကို ပဲ ကျွန်တော်က အောက်က normal ကို ပြန်ပြီး ထည့်မှာ ဖြစ်တယ် အဲ့ဒီအတွက် vector တွေ နေပြီးတော့ bump ကို ယူမယ် color ကို normal ထဲကို ထည့်မယ် normal ကို normal ထဲကို သွားပါမယ် (0.1) မှာ ထားမယ် ပြီးတော့ normal ကို နောက်ထပ် ထပ်ပြီး ထိမှု အတွက် texture တွေ နေပြီးတော့ noise texture ကို ယူမယ် color ကို မထည့်ဘဲနဲ့ factor ကို ထည့်ပါမယ် သူတို့ကို အခု control T ကို နှိပ်ပြီးတော့ mapping ရဲ့ coordinate ကို ယူမယ် object ကို သွားမယ် သူတို့ အားလုံးက ဒီတစ်ခု တည်း ကိုပဲ လုပ်မှာ ဖြစ်ပါတယ် noise texture ကို ထပ်ပြီး ကူးမယ် bump ကို ထပ်ပြီး ကူးမယ် ခုနက လိုပဲ ပြန်ပြီး သွားပါမယ် ဒီခါမှာတော့ သူ့ကို scale number 5 အစား အသေးစိတ် တွေ အများကြီး မြင် ရ အောင် လို့ ကျွန်တော် 150 ထား လိုက်ပါမယ် နောက် အခု သူ့ ကို ဒီမှာ အမဲ တွေ မြင် နေ ရ သေး တယ် အဲ့တော့ ကျွန်တော် ပြင် ကြည့် ပါမယ် ကြောင် ဒီဘက်ကို လာမယ် သူ့ ကို ဒီဘက်ကို ပို့ လိုက်ပါမယ်
Okay, aku nak song sen ini nih, tu go normal sa, high ku terlepas me. Resolution di emel yang jauh terbalai me. Taka ayam yosen nih snow sesejat aku pilih deh, mangkang deh surat deh, miasan deh surat, tapi aku juga jono lupa pilih barai. Material go snow sebiji me pilih me.